မအားကြောင့်အခုအမေကြည့်နေမှာလေဒီကျွန်တော်အင်တာဗျူးတိုင်းအမေကအမေနဲ့ကြည့်ရယ်ဒါဆိုအမေခုကြည့်နေမှာပဲဒါမျိုးပြောနေကြယူတာနုရယ်တဲ့အရင်တော့ဆိုအမေကပူတော်နုသေးတယ်ဘလော့ဒီနုလဲဆိုလို့ရှိရင်အမေကြော်လဲသွားနေအချိန်ဆိုလို့ရှိရင်ကောင်းလေးတဲ့ကြည့်ကြည့်ကြဝိုင်းဝိုင်းမကြောင်ကြရတယ်ပေါ့နော်ဒါအမေတော်နုပါတယ်အခုအရွယ်အထိလဲနုတော့မဲသူ့အရွယ်နဲ့ဆိုလို့ရှိရင်ပေါ့နော်အမေအသက်နဲ့ဆိုလို့ရှိရင်ဒါတော်တော်နုသေးရယ်ဒါသားကလည်းစိတ်ချမ်းသာထားပြရအောင်မျိုးဟုတ်တယ်မလားအမေရလားအမေနှုတ်ရဲတော်တော်ပါဖြစ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်မတားဆက်ချင်းတော်ထားတာဟုတ်အမေဟုတ်လားဟုတ်လားဟုတ်လားအမေရလားအမေပြောလို့ချင်းစိတ်ဆိုးမထင်တော့ဟမ်ဆက်ဖို့နော်အေးဆက်ဖို့အမေကတော့ဟောပေါ့အဲကျွန်တော်ဟွာတော့မွေးတာဆိုတော့အမေကအခုလွန်ခဲ့အမေကဟောပေါ့အခုလောလောဆယ်47နေထွက်ကြတယ်ကျွန်တော်ကအခု25 29 အေး47ဟုတ်ဆက်လား45 jo. Ha, 45 jo. Ha, ha, ha. Ama ro ba lo chin. Yeah. So nen jo jo ko mye hyu mu chaung. Mo a jao khu ame ji ni ma le. Di chano interview dai ame ya ame dai ji ye. Ha so ame khu ji ni ma be. Da ame pyo ni ja yu da nu ye de. No? So pyo ye no ame ko. Hwa ba le. A yin lo so ame ya po rong nu di ye. Ha le mye. Blori nu le so lo shin. Ame jao le twa ne chin so lo shin. Kaung le de. Ji ji ja.วายแม่จองญาติเลยเนาะถ้าแม่ตลอดนุบาเลยอะคืออายุที่แหละนุรงมั้ยตู้อายุเนี่ยဆိုလို့ရှိရင်เนาะအမေအသက်နဲ့ဆိုလို့ရှိရင်ဒါတော်တော်နုသေးရယ်ตาကလည်းစိတ်ချမ်းသာထားပြရအောင်မေဟုတ်တယ်မလားဆက်တာအရင်အမေကပြောစကားနားထောင်နေตาလည်းမပါပါပါပေါ့အမေလည်းမေဘူးစကားပြောစကားဘူးနားမထောင်ဟုတ်ပါဘူးအဲကျွန်တော်တော့အမေစကားနားထောင်နေဖေ့စ်စကားနားထောင်နေဘာလို့ဆိုတော့နှစ်ဦးနှစ်ဖက်လုံးကလည်းအဖေနဲ့အမေကနှစ်ဖက်လုံးကလည်းဟိုအမိန်ပေးတဲ့လူကြီးတော့မဟုတ်ဘူးပေါ့နော်အဲဟောမိတာမလို့နဲ့အဲ့လိုတော့မရှိဘူးတာရီဟိုနည်းနည်းသိထားဒါလေးပဲအဲ့လိုဆိုရင်ဆိုနေသဘောပေါက်ပါတယ်လေငငယ်လေးကလည်းကျွန်တော်ကငငယ်လေးကကျွန်တော်အသက်ကြီးနေငငယ်လေးကလေးကအဲ့လိုမျိုးဒီမိဘနှစ်ပါးအဲ့လိုမျိုးကိစ္စလေးတွေပေါ့နော်အဲ့လိုမျိုးဟာရဲမှာဟိုအလုပ်ကိစ္စဆိုလို့ရှိရင်လိုက်လိလာပေါ့နော်ငငယ်ကလေးကပေါ့နော်ဆိုတော့ဟိုကိုယ့်ကိုဘာလို့ဘယ်လိုလဲအဖေအမြင်နဲ့ပြောရစကားရှိရတယ်မင်းဖြစ်လို့ရှိရင်မင်းမခံရမှာနော်นี่พี่ไม่แค่มาเนาะสรุปสกาฮะกูตะเหยื่อที่บาลุลุเอ้าด้วยอ่ะวะเนาะอะไรเปล่าสรุปเลยมาได้ตาลุลุเปียวโลยาเลยวะเนาะตะๆๆป่ะชะๆป่ะอันนี้กูเลยติดอยู่อ่ะกูทุบตาไม่ดูดีแต่ไอ้จ้องหญ้านี่อเมียนะนี่อเมียนะนี่ครับๆๆแล้วไปแล้วอะไรรู้แทบเดียวอันนี้กูชะๆป่ะกูชี้ได้ครับอ่ะอภิรุอเมียรู้อ่ะมานั่งเปียวอ่ะไอ้เหล่าย้ายปู่เราก็ตลอดเปียวอยู่อ่ะตลอดเปียวอยู่อ่ะเฮ้ยกล้องไม่ได้ชินหูกล้องไม่ได้ชินหูไอ้อเมียกูญีบ้าอ่ะติมล่ะဒီမိဘရှိရဘူးမေနဲ့တော့ရဲ့မှာတော့ဆိုတော့ဟိုအတိုင်းငါလည်းဆင်ပြူလေးဆိုတော့အဲ့လိုပေါ့အဖေဆိုရဲလည်းလိုပဲဟိုတလောကစေးအဲအလဘစီကြောင့်ညမှာတော့လည်းအဖေကိုထဲ့တော့အဖေကတော့ပြောလိုက်ရတယ်ဟေးကုညီပြပါနော်ဆိုတော့အေးမင်းလုပ်ပါအဲမပြရအောင်ဆိုဘူးရအောင်ဟုတ်ပါပါအဲမပြရမပြောပြကျွန်တော်ပြပြတယ်အဲ့မညီမြတယ်အဲကျွန်တော်ကုန်းထဲကလည်းဟိုတယောက်ထဲနေရပါတော့နော်၄ရက်မှကြောင်ကြောင်ထဲနေတယ်အကျွန်တော်အကုန်းထဲပါနော်ဟိုကြောင်ထဲနေတယ်အဲဆိုတော့အဖေနဲ့အမေနဲ့ကဒီလမ်းတလမ်းပဲကွာတာလမ်းတလမ်းနဲ့အပေါ်တဲ့အောက်ထပ်ပဲကွာဆိုတော့အဖေစီသွားရင်အမေစီရောက်တယ်အမေစီသွားရင်အဖေစီရောက်တယ်ဟာတူတူပဲနော်ပြောတဲ့စကားအဖေစီသွားရင်အမေစီရောက်တယ်အမေစီသွားလိုက်လို့ရှိရင်လည်းအဖေစီကြောင်ရောက်တယ်ဘာလို့ဆိုတော့တယောက်လေလို့ရှိရင်ညောက်ဟိုတစ်ချက်ခုအဲလိုပဲပေါ့နော်ဟုတ်ကျွန်တော်ဟိုအရင်တုတ်ဆောင်နဲ့စခဲ့ရပါတော့တုတ်ဆောင်နဲ့ကျွန်တော်စခဲ့တယ်တုတ်ဆောင်စပြီးတော့မှအဲအရင်တော့လည်းကျွန်တော်ကက်ဆက်ခွေစလန်းလေးရိုက်ရပါတော့ဒါပြည့်တဲ့တွေတော်များတည်းကက်ဆက်ခွေစလန်းရိုက်တဲ့အချိန်မှာအဲတက်ပြီးတော့ဟိုဘာနော်ဟိုဘားလေးပေါ့နော်အဲဒီမှာဘားလေးပေါ့ဘားလေးဆိုပြီးတော့အဲ့လိုနံပါတ်လေးတိတိလေးတစ်ခုရသွားရပါတော့ရသွားရဲအဲ့အချိန်မှာအကျက်သွားရပါတော့နှောင်းရက်သွားရကိုဗစ်ဖြစ်တာနဲ့ပါလဲဆိုအကောင်လုံးကရိုက်ခွေနေတဲ့အချိန်မှာကျွန်တော်ရန်ရက်သွားရရက်သွားပြီးတော့မှ okay တတူပဲကောက်ထိုးလိုက်တယ်တုတ်ဆောင်လို့ဆောင်ခဏနားပါတော့တုဆောင်နားပြီးမှကိုတကယ်ဟိုလှုပ်ချင်တဲ့တခြင်းကိုငါလှုပ်မယ်ပေါ့အချမယ်ပေါ့အဲ့ဒီမှာကျွန်တော်တခြင်းလှုပ်တယ်ကာဗာဆောင်းနဲ့ဆဆူပေါ့နော်အဲ့မှာနေထွက်ဆယ်နံပါတ်လေးတစ်ခုတတိလေးထက်ရသွားပေါ့နောက်တစ်မျိုးပေါ့နော်အဲ့ဒီမှာလူတွေဟာနေထွက်လာပြလဲအတူတူပဲလားမတူဘူးလားအဲ့လိုဖြစ်ပေါ့ပြီးတော့မှကျွန်တော်ဒီသူတွေထိုးပြီးတော့မှငါတခြင်းမဲ့တောက်လျှောက်ဒိုင်ငါလှုပ်တော့မယ်ကွာလှုပ်ပြီးအချိန်ကြမှာဇန်နရီကကိုပြန်ကန်းလန်းလာအဲ့လိုမျိုးဆိုတော့အဲ့ပေါ့အခုတော့မျှသွားနေပေါ့နော်တခြင်းလဲကျွန်တော်ကျွန်တော်ကြမပြောင်းတော့လုံနေရပါတော့အခုလည်းကျွန်တော်နှစ်ပုတ်ထွက်ဖို့ရှိပါတယ်ဟုတ်ဆိုတော့တိုင်ငုံညာညာနဲ့ကိုဘောဝင်ကပါဟုတ်ဘော
ဟုတ်ဟုတ်ကဲကဲရရရန်ကုန်ညများတော့တော့အတင်းမလားဟိုပိုင်းလေးတော့တက်တော့မပေါက်တာပေါ့နော်ဒီဟိုပါအတားကြီးထိဖြစ်လာဆိုတာအထိဖြစ်တယ်ဖေးဆိုတာအဲ့ဒီပိုင်းလေးပေါ့နော်အမ်ဒါပေမဲ့ဒီရန်ကုန်ညများတွေကကာရီတာကျတော့ဘယ်လိုလဲဆိုတော့ပုံငိမ့်နေပေါ့နော်ပုံငိမ့်နေဒီမှာကျတော့ဒီကာရီတာတွေကဘယ်လိုလဲဆိုပုံကပါမှာကျတော့သူကမိဘတွေအကန်တာဆိုးလေးတယောက်ပေါ့နော်အဲ့တော့မိဘတွေနဲ့အကန်အကောအကသူညီမလေးတယောက်ကလည်းလို့ तू तू မကြည့်မရဘူးဒီမှာ तू အရက်တော့တဲ့ချင်းဆိုသူပြောတယ်ညီမလေးနဲ့ရှိရဲ့သူပြောတယ်အမိဘနဲ့တူလို့မနေဘူးမိဘနဲ့နေရတဲ့လူဆိုးလေးပေါ့နော်အဲ့လိုမျိုးလေးပေါ့ဟုတ်ညီမကြတာအပြင်အတိုင်းပဲပေါ့နော်ဟုတ်ညီမလေးကလားညီမလေးကကျွန်တော်ရဲ့တူတူဆောင်ညီမလေးပေါ့နော်ဝမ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 ်ဟုတ်သူနဲ့ဟုတ်ဆက်ကြတာမချောလို့လည်းပါတယ်ဆိုတော့ဟုတ်ရုပ်ကူပညာရတယ်သူတို့စီကအော်မချောနဲ့ကတော့ကျွန်တော်ဘယ်လိုဒီစကားဘယ်လိုပြောပြရမလဲဒီပုံမှန်လေးပြောရင်ဆိုဟိုအရင်ကိမကောင်းတယ်ဟောဟိုဗါလဲအကုန်လုံးပါနော်အကုန်လုံးကိုယ့်ရဲ့စီနီယာတွေကြီးပဲလေအကုန်လုံးပါလေမိတ်ချောဖို့တို့ပါအကုန်လုံးကိုယ့်စီနီယာတွေကြီးပဲဆိုတော့လေဟောနည်းနည်းတော့အဲ့ဒီဆလိုရတဲ့အချိန်မှာတော့တို့ရှိမှာနည်းနည်းရှိနေတာပါနော်ဒါမှကန်ကောင်းတာဗါလဲဆိုတော့ရှေ့တကားမှာပါနော်ကျွန်တော်ဒီစုံတော့ဇလန်တွေလေးပါနော်မော်မြတ်မန်ဆိုစုံတော့ဇလန်တွေလေးမှာစုံထားတော့အဲ့မှာနည်းနည်းကျိုးကနည်းနည်းလေးပြည်ချင်းလေးပါနော်အဲ့လိုတိတ်ပြီးတော့အဲအေးဆက်ကြီးဖြစ်မနေတော့ဘူးအဲ့ကလေးကကျွန်တော်ဝမ်မပ်လုပ်ထားတဲ့ဟာနဲ့အဲ့စကားတွေမှာတော့ဆွနေချင်းချာတော်သေးတယ်အရှင်မအဲ့ကားလေးခံသွားပါဆိုတော့ဟိုအဖေနဲ့နေရာမှာဆိုလို့ရှိရင်လောတောက်လျှောက်အဲ့လိုမျိုးအဖေကိုပြန်ပြောအဖေနဲ့တားတဲ့လို့အော်ဟိတ်ကြတဲ့ဟာကြီးပြန်ရပါတော့လည်းပြောဟုတ်